ရောက်ဆောင်ကယူကဝယ်ပြီးမှာနိုင်ငံရေးတကြလှရှားသူတွေနဲ့နိုင်ငံရေးလှရှားသူចောင်းသားတွေကိုဖမ်းဆီးအရေးယူမှုဆက်လက်ပြုလုပ်နေစေဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားတွေကိုကြီးဆောင်ဆောင်ရေးအသင်းကပြောဆိုလိုက်ပါတယ်။အင်ခိုင်မြက်ကသတင်းပေးပို့ထားပါတယ်ခင်ဗျာ။ 2015ကနိုဝင်ဘာလယူကဝယ်ကာလာပြီးနောက်နိုင်ငံရေးတကြလှရှားသူတွေနဲ့နိုင်ငံရေးလှရှားမှုကြောင့်တရားရင်ဆိုင်နေရသူ 32ဦးနဲ့ ထပ်မံဖမ်းဆီးခံရသူ22ဦးရှိနေပါတယ်။ကျင်းတော်နေထဲမှာလည်းနိုင်ငံရေးကျင်းသားတရား26ဦးကျင်းကြခံရပြီးနိုင်ငံရေးတက်ကြလှရှားသူ400တဦးတို့နိုင်ငံရေးလှရှားမှုများကြောင့်လက်ရှိချိန်မှာတရားရင်ဆိုင်နေရတယ်လို့နိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးအသင်းကပြောပါတယ်။2014ခုနှစ်ပေါ့အဲ့ဒီခုနှစ်မှာတော့အဲ့ဒီတော့ကတော့တမရဥဒေးစီကဒီ26ဦးကိုနိုင်ငံကျင်းသားတယောက်မှမရှိသေးတော့ဘူးလို့ဟိုသူ ပြစ်ကဘောပြကြတာရှိပါတယ်ဆက်လက်ဖမ်းဆီးမှာလည်းမဟုတ်ပါဘူးဒီကဘောပြုခဲ့ပါတော့ဝိမာန်နိုင်ငံရေးနဲ့ပတ်သက်ပြီးဆက်လက်ဖမ်းဆီးနေတာကဟိုရွေးကောက်ပွဲပြီးလို့အခုအခြေကြီးပါပဲဆိုတော့ဒါကဟိုသူတို့တွေပြောနေရဲ့ဟိုအစိုးရဖက်ရပြောတဲ့ပုံစံကဒါကတော့နိုင်ငံရေးအရာမဟုတ်ဘူးလက်ရှိဥပဒေကိုချုပ်ပေါက်လို့ဖြစ်တယ်ဆိုပြီးတော့ပြောနေတယ်သူနိုင်ငံသားခွင့်ရေးနိုင်ငံ
ဒီနေ့ကျင်းသားတွေမှာနိုင်ငံရေးလှုပ်ရှားသူတွေကိုဖမ်းဆီးတဲ့ပတ်သက်ပြီးဝေဖန်ထောက်ပြမှုတွေလည်းရှိပါတယ်။ဖမ်းဆီးမှုတွေကျွန်တော်မှုတွေတော့ကရာစုစုမှုတွေထပ်မံပြီးတော့ကျွန်တော်အားကြီးတွေ့နေရတယ်ပေါ့နော်။ဒါကကျွန်တော်တို့ကဖြစ်တင်တော့တဲ့အချိန်ဖြစ်တယ်။နောက်တော့ဒါဖြစ်တင်တော့ပါဘူး။ကျွန်တော်တို့ရဲ့ဒီငြိမ်းချမ်းရေးနဲ့ဒီနာဂတ်နိုင်ငံတော်တစ်ခုသွားတဲ့နေရာမ
ကျွန်တော်စုကြည်ကတရှောင်းလို့ပြောနေတာရှိပါတယ်။ဒါကဘာလဲဆိုတော့ဒီအချင်းနောက်ထဲမှာနိုင်ငံရေးအချင်းသားတယောက်ရှိနေတာဟိုကဒါအတော်များနေပြီဒီမကွေးစီဖြုတ်ပြုတ်တော့တွေ့ရတဲ့အလောက်ဆက်ဟာတာကြီးတခုလို့အများကြီးလက်ရှိချိန်မှာတော့မြို့သားပညာရေးဥပဒေကိုစန့်ကျင်ကံကွက်မှုတွေပြုလုပ်ခဲ့တဲ့ចောင်းသားတွေနဲ့ဝင်းရံပြည်သူတွေကိုဖမ်းဆီးထိန်းသိမ်းခံနေရပြီးလုံသမားရေးဆောင်ရွက်သူတွေလည်းတရား